မင်္ဂလာပါဒီနေ့ပြန်လည်မျှဝေပေးချင်တာကသီးနှံပင်တွေအတွက်မြေဩဇာအာဟာရတွေကြောင့်ပဲဖြစ်ပါတယ်နောက်ထပ်မျှဝေပေးမယ့်သီးနှံပင်တွေအတွက်အားစီးပြုလုပ်နည်းတွေနဲ့အပင်စိုက်ပျိုးနည်းတွေမျှဝေတဲ့အခါမှာဒီမြေဩဇာအာဟာရတွေကိုရည်ညွှန်းမှာဆိုတော့အစအဆုံးကြည့်စေချင်ပါတယ်ဆိုတော့စပြီးတော့လေ့လာကြည့်ကြအောင်ပါဗျာကျွန်တော်တို့လူသားတွေအစာအာဟာရမပြည့်ဝရင်ဒါမှမဟုတ်လိုရာထက်ပိုနေရင်ကျန်းမာရေးကိုထိခိုက်စေပြီးယောဂဗျာတွေလည်းဝင်လာနိုင်ပါတယ်။အပင်တွေလည်းဒီသဘောပါပဲ။အပင်အနေထားကိုကြည့်ပြီးမြေဩဇာအာဟာရတွေကိုတင့်တင့်မျှတအောင်ကျွေးနိုင်ရင်သီးနှံပင်ကျန်းမာသန်စွမ်းပြီးပိုးမွားယောဂဒဏ်ခံနိုင်ရည်ကိုလည်းမြင့်မားစေပါတယ်။အိမ်မှာဝါသနာပါလို့ပဲစိုက်စီးပွားဖြစ်ပဲစိုက်နောက်ပြီးဓာတုဆေးတွေပဲသုံးအော်ဂန်နစ်ဆေးတွေပဲသုံးဒီအခြေခံအကြောင်းအရာလေးတွေကိုသိထားသင့်ပါတယ်ဒီဗီဒီယိုကလစ်မှာမြေဩဇာအာဟာရတွေကြောင့်ဗဟုသုတအနေနဲ့အကြမ်းမြင်ပဲပြောပြမှာပါအသေးချာနိုင်ချွတ်သိချင်ရင်တော့ Google မှာရှာဖွေနိုင်သလိုအစိမ်းရောင်လမ်း Facebook စာမျက်နှာမှာဝင်ရောက်လေ့လာကြည့်ရှုနိုင်ပါတယ်ဒီအာဟာရတွေကများသောအားဖြင့်စိုက်ပျိုးမြေထဲမှာရှိနေပြီးသားပါစိုက်ပျိုးမြေကောင်းခြင်းမကောင်းခြင်းကဒီအာဟာရတွေနဲ့မြေဆွေးတဲ့တစ်ဆွေးတဲ့နဲခြင်းများခြင်းပေါ်ကိုအခြေခံပါတယ်။ချိန်ပန်များစွာစိုက်ပျိုးထားတဲ့မြေတွေမှာဒီအာဟာရတွေဆုံးရှုံးနိုင်ပါတယ်။ဒီတော့ဆုံးရှုံးသွားတဲ့အာဟာရတွေကိုပြန်လည်ဖြည့်တင်းပေးဖို့လိုအပ်ပါတယ်။အပင်တွေအတွက်မြေဩဇာ20ဝန်းကျင်ရှိတဲ့နဲ့တကယ်တမ်းမရှိမဖြစ်လိုအပ်တာက16မျိုးရှိပါတယ်။16မျိုးတွေကမှကာဗွန်၊ဟိုက်ဒရိုဂျင်၊အောက်ဆီဂျင်3မျိုးကတော့ရေနဲ့လေထဲမှာအလွယ်တကူရရှိနိုင်ပါတယ်။ကျန်တဲ့73မျိုးကိုတော့ဗီဒီယိုကလစ်ရှိသွားမှာဆိုတော့ကြောင့်အများလိုအာဟာရအလယ်လက်လိုအာဟာရနဲ့အနည်းလိုအာဟာရဆိုပြီး3ပိုင်းခွဲပြီးပြောပါမယ်။အများလိုအာဟာရမျိုးစားတွေအနေနဲ့နိုက်ထရိုဂျင်၊ဖော့စဖိတ်နဲ့ပိုတက်ဆီယမ်ကအများလိုအာဟာရတွေပါ။ဒီ3မျိုးကအရေးကြီးသလိုကျန်တဲ့အာဟာရတွေကလည်းပြစ်ပယ်ထားလို့မရပါဘူး။အရေးအတွက်နည်းနည်းပဲလိုပေမဲ့မရှိလို့လည်းမဖြစ်ပါဘူး။သူတို့တွေကကိုယ်ပိုင်ဂုဏ်တတ္တိတွေရှိသလိုအချင်းချင်းလည်းအပြန်အလှန်အထောက်အကူပြုပါတယ်။အခုအများလိုအာဟာရတွေကတစ်ခုဖြစ်တဲ့နိုက်ထရိုဂျင်အကြောင်းကိုစပြီးလေ့လာကြည့်ကြအောင်ပါဗျာ။နိုက်ထရိုဂျင်ကိုယူရီးယား၊ပလဲအစရှိသဖြင့်ခေါ်ဆိုကြပါတယ်။နိုက်ထရိုဂျင်ကအပင်နဲ့အရွက်တွေကိုအထောက်အကူပြုပါတယ်။အပင်တွေကနိုက်ထရိုဂျင်ဆုံးရှုံးရင်အပင်ကြီးထွားမှုနှေးကွေးမယ်။အရွက်တွေကလည်းအဝါရောင်တန်းလာပါလိမ့်မယ်။နိုက်ထရိုဂျင်သုံးပေးခြင်းအပြင်အပင်နဲ့အရွက်တွေမှာစိမ့်ဆိုပြီးကြီးထွားတန်မာလာပါလိမ့်မယ်။နိုက်ထရိုဂျင်ကမသုံးလို့လည်းမရ။ညားလွန်းရင်လည်းအပင်လောင်ခြင်းကျိန်ဖန်များစွာလိုအပ်ထပ်ပို့ပြီးအသုံးပြုရင်မြေချင်းပေါက်ခြင်းမြေစီလွာမာကျိုးသွားပြီးဒီနံပင်အမြင့်ထိုးပေါက်ခက်ခဲခြင်းစတဲ့စိုက်ပျိုးမြေပျက်စီးခြင်းကိုဖြစ်စေပါတယ်။ပြီးတော့အသီးပွင့်ဝင်ချိန်မှာလိုအပ်ထပ်ပို့သုံးမိရင်အပင်နဲ့ရွက်တွေကလိုအပ်ထပ်ပို့ကြီးထွားပြီးအသီးပွင့်ဘက်မှာအားနည်းသွားတတ်ပါတယ်။ဒါ့အပြင်နိုက်ထရိုဂျင်လွန်ကဲစွာသုံးမိထားတဲ့စိုက်ခင်းတွေကလှေဖြုတ်ရင်မြူမွှားပင့်ကူအစရှိတဲ့စုပ်စားပိုးကြောက်နိုင်ခြင်းပိုများပါတယ်။နောက်ပြီးစိုက်ခင်းမှာမူယောဂါကျနေတဲ့ချိန်အသုံးမပြုသင့်ဘူးလို့ဆိုပါတယ်။နိုက်ထရိုဂျင်အာဟာရကိုပလဲဓာတ်မြေဩဇာကနေရရှိနိုင်တယ်လို့တိရွက်ဆေးမြေဩဇာနွားချေနွားသေးတွေကနေလည်းရရှိနိုင်ပါတယ်။သီးလက်အနေနဲ့ပဲမျိုးစုံစိုက်ပျိုးပေးခြင်းအပြင်လည်းစိုက်ပျိုးမြေကိုနိုက်ထရိုဂျင်အာဟာရပြန်လည်ဖြည့်တင်းပေးပါတယ်။တနိုင်တစ်ပိုင်းစိုက်ပျိုးရေးဆိုရင်တော့ဖြစ်နိုင်ရင်ဓာတုမြေဩဇာတွေထက်အော်ဂန်နစ်မြေဩဇာတွေကိုအစားထိုးအသုံးပြုတာကရေရှည်မှာစိုက်ပျိုးမြေအတွက်ရောစားသုံးသူအတွက်ပါအန္တရာယ်ကင်းတဲ့အပြင်စိုက်ပျိုးစေကိုပါချွေတာနိုင်ပါတယ်။နောက်တစ်ခုက phosphate သူကအမြင့်ပင်စီနဲ့အသီးပွင့်တို့ကိုအထောက်အကူပြုပါတယ်။အသီးပွင့်တို့ကိုပုံမိုအယောင်တောက်ပစေပြီးအကြည်သွေးကိုပါတိုးတက်စေပါတယ်။ပင်တွေက phosphate အာဟာရချို့တဲ့ပြီဆိုရင်အမြင့်တွေကကောင်းကောင်းမဖွံ့ဖြိုးတော့ပါဘူး။အပင်ပုပြီးအရွက်တွေလည်းလိမ့်လာမယ်။ပုံပြက်လာပြီးနောက်ဆုံးမှာကြွေကျသွားပါလိမ့်မယ်။နောက်ပြီးပန်းပွင့်တာအသီးတင်တာ
အစိစံပြေဝတာအစားရှိတဲ့မျိုးပွားခြင်းဆိုင်ရာကိုနှောင့်နှေးလာစေပါတယ်။တီးနှံထွက်နှုန်းကိုလည်းတိတိတတ်တာလျော့ကျစေပါတယ်။ phosphate အာဟာရပြန်လည်ဖြည့်တင်းပေးမယ်ဆိုရင်တော့အယိုးမို့မြေဩဇာနဲ့တီစူပါမြေဩဇာတို့ကိုထည့်သွင်းပေးခြင်းအပြင်အပင်ရဲ့လိုအပ်တဲ့ phosphate အာဟာရကိုရရှိစေနိုင်ပါတယ်။နောက်ဆုံးတစ်ခုက potassium ကိုသုံးပေးခြင်းအပြင်အစိစံပြေဝခြင်းအသီးနဲ့ဗတ်မှန်တွေအယောင်တောက်ပခြင်းအရသာပုံမထူးကဲကောင်းမွန်ခြင်းအသီးဗတ်မှန်တွေတောင့်တင်းကြာရှည်ခံခြင်းစတဲ့အကျိုးကျေးဇူးတွေကိုရရှိစေပါတယ်။နောက်ထပ်ရာသီဥတုဒဏ်ခံနိုင်ခြင်းရေငတ်ဒဏ်ခံနိုင်ခြင်းယောဂအများစုနဲ့ဖြတ်ပိုးများရဲ့ဒဏ်ကိုခံနိုင်ရရှိစေပါတယ်။ပိုတက်ဆီယမ်ချုပ်တဲ့ရင်ပြတတ်တဲ့လက္ခဏာတွေကတော့အရွက်ထိပ်အနားသားတွေခြောက်သွေ့ပြီးတော့လိမ်မော်ရောင်တန်းနေပါလိမ့်မယ်။ဘက်တီးရီးယားယောဂတွေနဲ့လည်းအသွင်သဏ္ဍာန်ဆင်ပါတယ်။အပင်တွေကိုပိုတက်ဆီယမ်အာဟာရဖြည့်တင်းပေးမယ်ဆိုရင်တော့ပိုတက်ဓာတ်မြေဩဇာဖြည့်တင်းပေးနိုင်တယ်လို့သဘာဝမြေဩဇာလင်းတို့ချေကြက်ကြီးချောင်းများငပြောသေးကွန်အချောင်းနဲ့အခြားသီးနှံကွန်အချောင်းတွေကိုမီးရှို့ပြချပြီးအသုံးပြုနိုင်ပါတယ်။စောစောကပြောခဲ့သလိုပါပဲဖြစ်နိုင်ရင်ဓာတုမြေဩဇာတွေထက်သဘာဝမြေဩဇာတွေကိုအသုံးပြုတာကအမှားယွင်းတိမ်ဆောင်းခံနိုင်ပြီးရေရှည်မှာစိုက်ပျိုးစိတ်ကိုချွေတာနိုင်ပါတယ်။ဒီနေ့ရောက်တော့ပါပဲ။နောက်နေ့တွေမှာလည်းကြံတဲ့အလဲလက်လိုအာဟာရတွေနဲ့အနည်းလိုအာဟာရတွေကိုရှာဖွေစုဆောင်းမျှဝေပေးဦးမှာဖြစ်လို့စောင့်မျှော်ကြည့်ရှုပေးပါဦး။တီးနှံစိုက်တောင်းသူတိုင်းစိုက်သမျှတီးနှံထွက်တိုးပြီးထွက်သမျှတီးနှံဈေးကောင်းရကြပါစေဗျာ။ကျေးဇူးတင်ပါတယ်။